နိုင်ငံတနိုင်ငံလူဖွဲ့စည်းတစ်ခုမှာတဲ့ရှက်စရာကောင်းတဲ့ကျင်းမှုဒုစရိုက်တွေကိုလူသားတွေဟာပေါ်ပေါ်ထင်ထင်ကျူးလွန်လာကြမယ်ရှက်စရာကောင်းတဲ့ကျင်းမှုဒုစရိုက်တွေကိုလူသားတွေဟာပေါ်ပေါ်ထင်ထင်ကျူးလွန်လာကြသဘောကလူသားတွေမှာအဆက်ကင်းမဲ့လားအခန်းထဲမှာပြုတ်မှုဆောင်ရွက်ရမယ့်ကိစ္စတွေကိုလူမြင်ကွင်းတွေမှာဖွက်ပြီးတော့မှပြုတ်မှုဆောင်ရွက်ကြဒါလို့ဆိုအားလုံးသဘောပေါက်တယ်တခြားကုနာအကုသူကျူးလွန်တာခဏထားကိုယ်ဇနီးနဲ့ကိုယ်တွဲပြီးတော့ဓာတ်ပုံရိုက်ပြီးတော့မှကျွန်တော်တို့အင်တာနက်ပေါ်တင်တယ်ကျွန်တော်တို့ဝိုင်းလို့အစွန်းရောက်တယ်ပဲပြောပြောရှေးရိုးဆွဲတယ်ပဲပြောပြောဒါဟာအလွန်တရာရှက်စရာကောင်းတဲ့ကိစ္စတစ်ခုဖြစ်တယ်ဒါဟာအလွန်တရာမှအချက်ကင်းမဲ့တဲ့ဖွနီးတကောင်မဲ့ခံစားချက်ကင်းမဲ့တဲ့အီမန့်ရှင်မပီတာတဲ့ယောက်ျားသားတွေရဲ့လုံရက်တစ်ခုဖြစ်ကိုမတိပဲနဲ့ဇလီးတွေဟာသူ့ပုံကိုအင်တာနက်ပေါ်တင်ရင်တော့မှကျွန်တော်တို့ကတားတင်တာဒါပေမဲ့ဒီနေ့ကျွန်တော်တို့ခရီးသွားဒီခေတ်မှာခရီးသွားတာဘာဆန်းတဏှာသွားလိုက်ဆယ်ဖီဆွဲမယ်ရိုက်ပြီးတော့တင်မယ်မင်းမနဲ့ရိုက်ပြီးတော့တင်မယ်မျိုးပေါ်မှာရိုက်ပြီးတော့တင်မယ်တဲခုခန်းထဲမှာရိုက်ပြီးတင်မယ်ချောင်းသားမှာမလုံးတလုံးဝတ်ထားတာတွေရိုက်ပြီးတင်မယ်တခြားလူတွေကတော့အလရှင်မဲ့တခင်ပေါ်မှာအီမန်မရှိဘူးဒါပေမဲ့ကျွန်တော်တို့အီမန်ရှင်နေရှောင်ကျင်တင်တဲ့ကိစ္စတစ်ခုပဲအီမန်ရှင်နေရှောင်ကျင်တင်တဲ့ကိစ္စတစ်ခုပဲဒါဟာမှတ်ထားပါခင်ဗျားရဲ့ကာမပိုင်ဇနီးဖြစ်ပေမဲ့ဒါဟာအဆက်ကင်းမဲ့လုပ်ရတစ်ခုဖြစ်တယ်ခင်ဗျားဇနီးဆိုတာကအိမ်ထဲမှာပိုးလို့ဥပြီးတော့မှစိန်ရွှေတောက်တန်ဗရမများလို့စနေကြထုတ်ပိုးပြီးတော့မှတံပိုးထားပြီးတင်းရမှာခင်ဗျားဇနီးဆိုတာကအင်တာနက်ပေါ်မှာတင်ပြီးတော့မှအယောင်းဝယ်ပစ္စည်းလို့သဘောထားပြီးတော့ကျင်းစားပြီးပုံစံအပေါ်မှာတင်ပြီးကြော်ညာရမယ့်နေရာမှာမပါဘူးဆိုတာကိုခင်ဗျားတို့မှတ်ထားပါဒါဟာအစ္စလာမ်တာနာဝင်တယောက်အတွက်အဆက်ကင်းမဲ့တဲ့လုပ်ရဖြစ်ပါတယ်အဲ့တော့ဒါဒီကတော့အဆက်ကင်းမဲ့တဲ့လုံရက်လူပြောရင်ဘာပြောမလဲပဝင်းကျင်မှာအများကြီးပဲကျွန်တော်တို့ရဲ့ခလေးတွေကိုကျွန်တော်တို့အများကြီးထိမ့်သိမ့်တင့်လာပြီးကျွန်တော်အများတိုင်းလည်းပြောခုပါတယ်ကျွန်တော်တို့ဒီဖုန်းနေဆိုတာကကျွန်တော်တို့လူအဖွဲ့အစည်းကိုတော်တော်ကိုနှိမ့်ပါတဲ့ကြောက်သေးကိုဆွဲပြီးတော့ချသွားလိုက်ဘယ်လေးကစပြီးတော့ဒီဖုန်းနေပေါ်လာလဲကျွန်တော်တို့ရဲ့အနေအထားတွေဟာဟိုးအောက်သေးကိုရောက်သွားကျွန်တော်တို့ကိုကြည့်တရားတွေပြက်ပြားသွားတယ်အဆက်တိတ်ခါတွေကင်းမဲ့သွားတယ်ဒီအင်တာနက်ကနေကျွန်တော်တို့သားတွေကျွန်တော်တို့သမီးတွေကျွန်တော်တို့လက်အောက်ငယ်သားတွေဘာတွေပြောနေကြလဲဘာတွေအချင်းချင်းပို့နေကြလဲဘာတွေကြည်နေကြလဲဘာတွေကိုနားထောင်နေကြလဲဒါတွေကိုကျွန်တော်တို့တော်တော်လေးသတိထားတင်ပါတယ်သားသမီးတွေနဲ့ပတ်သက်ပြီးတော့ချုပ်ကန်တင်ပါတယ်ရှောင်းတခင်ဆိုသလိုဒီသားသမီးတွေရဲ့ဖုန်းနေဇနီးတွေရဲ့ဖုန်းနေပိုက်ပိုက်ဇနီးအသက်40ကျော်လဲကျော်ပါစီ50ကျော်လဲကျော်ပါစီသူတို့ရဲ့ဖုန်းနေကိုရှောင်းတခင်စစ်ဆေးဖို့တာဝန်ရှိတယ်ဖြစ်နိုင်နေဆိုရင်အိမ်မှာအမိန့်မှာထုတ်ထားရမယ်မင်းတို့ဖုန်းအားလုံးရဲ့ password နံပါတ်ကငါသိရမင်းတို့ပိတ်ထားတဲ့ဥစ္စာကအချိန်မီငါဖွင့်လို့ရရမယ်ခင်ဗျားဒီအိမ်မှာအာဏာပိုင်တယောက်ဖြစ်တယ်အာသာပိုင်တယောက်အနေနဲ့လုတ်ပိုင်ခွင့်အပြေအဝါရှိတယ်။လုတ်ပိုင်ခွင့်အပြေအဝါရှိတယ်ဆိုတာထက်ကိုကိုယ့်ရဲ့လက်အောက်ငယ်သားတွေရဲ့လုံရက်တွေနဲ့ပတ်သက်ပြီးတော့ပေါ်ပေါ်ထင်ထင်တော်၎င်းလျှို့ဝှက်ရတော်၎င်းစုံစမ်းထောက်လှမ်းမှုအတွက်ကျွန်တော်တို့မှတာဝန်ရှိ။အမီရူလ်မူမီနီဟဇရတ်ဥမာဘင်ခတ်တာဘ်ဟဇရတ်ဥမာဘင်ခတ်တာဘ်ဘာပြောမလဲ။ကျွန်တော်ရဲ့နဘောတခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလလောဟူအလัยဟီဝဆလမ်ကိုရိုင်မိမိရဲ့လက်အောက်ငယ်သားတွေနဲ့ပတ်သက်ပြီးညအချိန်လူချင်းတိတ်တဲ့အချိန်မှာညရဲ့အမောင်နှုတ်ကိုအာကိုပြီးတော့ညရဲ့အုံမတ်ကဘာတွေလုပ်နေလဲညရဲ့ဆဟာဘာတွေရဲ့အချိန်တွေဘယ်လိုရှိနေလဲတမန်တော်မဒီနာမြို့မှာညဘက်လူချင်းတိတ်ရင်တမန်တော်တိုင်ငန်ဆဲ့လေတာရှိတယ်အိမ်ဒီအိမ်သားတွေကိုတွားပြီးတော့မှအထဲမှာဘာတွေလုပ်နေလဲဆိုတာကိုတမန်တော်နားဆွင့်တယ်ဒီတရားကိုအခြေခံပြီးတော့ကျွန်တော်တို့အဲ့ဒီ